အားလုံးပဲမင်္ဂလာပါဒီနေ့တက်အတွက်ဖျားရဲ့ကျေးဇူးတော်အထူးပဲချီးမွမ်းနေဒီနေ့တက်မှာတင်းနဲ့ကျွန်ုပ်အသက်ရှင်ရတယ်ဖျားရဲ့နှုတ်ကပတ်တော်ကိုကြားနာရအောင်မှာဖြစ်တယ်ဆိုတော့ဒါကြောင့်ကျွန်တော်တို့ဒီအရာအတွက်ဖျားကိုအထူးပဲချီးမွမ်းတာဖြစ်ပါတယ်လို့เนาะဒါကြောင့်ကျွန်တော်တို့ဖျားရဲ့ကျေးဇူးတော်နေ့ရက်တိုင်းမှာဂရုဏာတော်နေ့ရက်တိုင်းမှာရှိတဲ့အတွက်ကြောင့်နေ့တိုင်းကျွန်တော်တို့အသက်ရှင်ရတာဖြစ်ပါတယ်လို့ဒီလိုเนาะနေ့တက်မှာကျွန်တော်တို့နှုတ်ကပတ်တော်နဲ့အသက်သာကိုအစာပြုဖို့လိုပါတယ်နော်ကျမတို့အချိန်ကာလတွေကိုရွေးနှုတ်ဖို့လိုပါတယ်ကျမတို့ရဲ့အချိန်တွေကိုနှုတ်ကပတ်တော်တကယ်ပဲဖျားစကားကိုကြားခြင်းအပြင်အချိန်ကုန်ခြင်းတကယ်မင်္ဂလာရှိတဲ့အရာဖြစ်ပါတယ်တင်ဘဝမှာကောင်းကြီးရမယ့်အရာဖြစ်တဲ့နော်တကယ်အံ့ဩဖွယ်အကျိုးရှိတဲ့အရာတစ်ခုဖြစ်ပါတယ်လို့နော်ဒါကြောင့်ဒီနေ့မှာကျမပြန်လဲပြောဝင်ငှပေးခြင်းနဲ့နှုတ်ကပတ်တော်ကတော့ကျမတို့တုတ်တန်ကြံခန်းကြီး16အငယ်20 27မှာပါတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။နော်တုတ်တန်ကြံခန်းကြီး16အငယ်20 27မှာပါတဲ့အကြောင်းအရာလေးကိုအတူတကွပဲကျမတို့အဖတ်ရအောင်။နောက်ဆုံးသောကာလ၌ပညာရှိဖြစ်လိုတော့ငါဆုံးမတော့စကားကိုနားထောင်၍နီးဥပဒေတော်ခံယူလော့လူသည်အထူးထူးအပြားပြားကြံစီတတ်၏တို့ရာတွင်ထောင်ရဖျား၏အကြံတော်သည်တည်လိမ့်မည်။ဆိုတော့ဒီမှာနောက်ဆုံးသောကာလနောက်ဆုံးသောကာလဆိုတာဒီလိုအချိန်ကိုပြောတာဖြစ်တယ်ခရစ်တော်ပြန်ကြွလာဖို့အရန်နီးတဲ့ကာလဖြစ်တယ်ကြီးစိုးတော်ကာလအကုန်ဆုံးခါနီးဖြစ်တယ်ဒီလိုကာလမှာပညာရှိဖြစ်လို့တော့ငါပညာရှိဖြစ်ချင်နေဆိုရင်တဲ့ဆုံးမတဲ့စကားကိုနားထောင်ရင်နီးဥပဒေတကိုခံယူလို့ဆိုတော့ဒီမှာပြောထားတဲ့ဆုံးမတဲ့စကားကိုနားထောင်ပြီးတော့နီးဥပဒေတကိုခံယူပါတဲ့သူဘသူဆုံးမတာလဲနှုတ်ကပတ်တော်ကဆုံးမတဲ့ဖျားစကားကိုနားထောင်ပြီးတော့ဖျားရဲ့နီလန်းတွေကိုကျမတို့ကခံယူဖို့ဖြစ်ပါတယ်เนาะပြီးတော့ဗာပြောထားလဲလူဒီအထူးထူးအပြားပြားကြံစီတတ်ဤတို့ရတွင်ထာဝရဖျားဤအကြံတော်ဒီတည်လိမ့်မည်လူကအမျိုးမျိုးကြံစီစဉ်းစားတယ်လှုပ်ဆောင်တယ်ဒါပေမဲ့ဖျားကဗာပြောထားလဲဆိုထာဝရဖျားဤအကြံတော်ဒီတည်လိမ့်မည်လူကတော့အမျိုးမျိုးစဉ်းစားပါလိမ့်မယ်တဲ့เนาะအမျိုးမျိုးစဉ်းစားမယ်အမျိုးမျိုးတီထွေမယ်အမျိုးမျိုးကြံစမယ်ဒါပေမဲ့တဲ့ဖယားအကြံအစီကပဲအတီဖြစ်လိမ့်မယ်တဲ့ဒါကြောင့်တင်းရဲ့အချိန်တွေကိုဘာနဲ့ကုံဆုံးနေလဲတင်းစဉ်းစားထားတာတင်းစိတ်ကူးရင်ထားတာတင်းတွေးထားတာတွေနဲ့အချိန်ကုန်နေရင်တော့ဒီနေ့တင်းဘဝဟာတကယ်ဝမ်းနည်းစရာတွေဖြစ်နေမှာဖြစ်တယ်ဘာဖြစ်ဆိုရင်တင်းစဉ်းစားထားတာပဲတင်းလုံးမယ်တင်းစိတ်ကူးရင်ထားတာပဲတင်းလုံးမယ်တင်းတွေးသောကြံစီထားတာပဲတင်းလုံးဆောင်မယ်ဆိုရင်အဲ့ဓာတွေကတီမြဲတဲ့အရာတွေမဟုတ်ဘူးတီမာလည်းမဟုတ်ဘူးအဲ့ဒီအရာတွေကဖယားရဲ့အကြံစီရပဲအတီဖြစ်မှာဖြစ်တယ်။အဲကြောင့်မတီမြဲတဲ့အရာတွေနဲ့သင်ဟာအချိန်ကုန်မယ်ဆိုရင်သင်ဘဝဟာစိတ်ပျက်စရာတွေပြည့်နေမှာဖြစ်တယ်။နော်ဒါကြောင့်ကျမတို့ဟာကိုစဉ်းစားတာတွေနော်မဖြစ်လာတဲ့ခါမှာအယံခံစားရတယ်။ကိုတွေးတော့ထားတာတွေကြံစီပြီးတော့လှုပ်ဆောင်ဖို့အရန်အတွက်စူးစားတဲ့အရာတွေနော်ပျက်စီးသွားတဲ့ခါမှာမဖြစ်လာတဲ့ခါမှာကျမတို့အရန်ခံစားရတယ်။နော်အဲ့ဒီခါမှာကျမတို့ကဘာလုပ်လဲဆိုဖယားကိုပြစ်တင်တယ်။ကျမတို့ဖြစ်စေချင်တာကကျမတို့ကြံစီပြီးကျမတို့လုံမဲ့အရာကိုဖယားကကောင်းချီးပေး။ဆိုတော့အဲ့လိုဖြစ်စေချင်တာကျမတို့ကဖယားကအဲ့လိုမဟုတ်ဘူး။ तू ကသူ့အကြံစီဘာလဲဆိုတာသိပြီးတော့ဖယားအကြံစီအထဲမှာကျမတို့ကလိုက်ပြီးအဲ့ဒီဖယားအကြံစီကိုလုံ။အဲ့ဒါဆိုအောင်မြင်မယ်။အဲ့ဒီဟာတီလိုက်မယ်အဲ့ဒီဟာကောင်းကြီးရလိုက်မယ်အဲ့ဒီဟာကတကယ်တင့်အတွက်အကျိုးရှိလိုက်မယ်လို့ဖခင်ကပြောချင်တာဖြစ်တယ်။ဒါကြောင့်ဒီနေ့ကျမတို့ဟာဒီနောက်ဆုံးတော့ကာလမကြံတော့တဲ့အချိန်ကာလတွေမှာနော်အခုဆိုရင်ကျမတို့လူတိုင်းအတွက်အချိန်ဟာအရန်တန်ဖိုးရှိသွားတယ်။နော်ဟာတခါတည်းကျမတို့နော်နေ့မြင်ညပြောက်အရာတွေအခုအချိန်မှာမြောက်များစွာဖြစ်လာပြီးအရင်ကထက်ပိုဆိုးလာပြီးယောဂါတွေအရင်ကထက်ပိုဆိုးလာပြီးအများကြီးပဲဒီလိုအခြေအနေမျိုးမှာတင့်ရဲ့အတ္တတာထဲမှာနော်တင်ကြံစီပြီးတော့မဖြစ်လာမဲ့အရာတွေတော့အချိန်ကုန်တာမျိုးမဟုတ်ပဲနဲ့တင်အမျိုးမျိုးတော့စဉ်းစားလို့ရပါတယ်အမျိုးမျိုးတော့တင်စဉ်းစားသွေးခေါ်စိတ်ကူးရင်လို့တော့ရပါတယ်ဒါပေမဲ့တကယ်ကျမတို့လုံတဲ့နဲ့အရာကဖရားရဲ့အကြံစီဘာလဲဆိုတာသိပြီးအဲ့ဒီအရာကိုလုံတဲ့တာဖြစ်တယ်ဒါဆိုရင်တင်ကအဲ့ဒီအကြံစီတိုင်းတင်လုံမယ်ဆိုရင်တင်ရဲ့အတ္တမှာလုံးဝတေချာအမှန်အကန်အောင်မြင်မှာဖြစ်တယ်မဟုတ်ရင်တော့ကျမတို့ကြံစီတဲ့ဟာဆိုရင်တော့အမြဲတမ်းကျမတို့ကြံစီတဲ့ဟာအမြဲတမ်းပျက်စီးတတ်တယ်လူရဲ့အကြံစီလူကိုယ်တိုင်းတော့တေတတ်တေးတာပဲလူအကြံစီကဘာလို့မပျက်စီးရမှာလဲเนาะလူတော်မှနေတေမလားညတေမလားမသိတဲ့အရာလူရဲ့အကြံစီဆိုတာလဲပျက်စီးတတ်တယ်
ကြောင့်ပျက်စီးတတ်တဲ့အရာကိုတင်လုံနေရင်တော့တင်စိတ်သားပျက်စီးလာမယ်တင်ရဲ့ခွန်အားတွေပျက်စီးလာမယ်အလကားနေတင်ဘဝတစ်ချောင်းလုံးခွန်အားအလကားကုန်ဆုံးသွားမယ်အတူတူဖရားရဲ့အကြံစီကိုကျမတို့လှုပ်ဆောင်မယ်ဆိုရင်အဲ့ဒီအရာကိုပဲကျမတို့လှုပ်ဆောင်မယ်ဆိုကျမတို့အတ္တတာထဲမှာအချိန်ကာလတူတူအတွင်းနဲ့ကျမတို့ဟာအောင်မြင်မှုတွေနဲ့တကယ်ဝမ်းမြောက်မှုတွေနဲ့ဘဝမှာကျေနပ်စရာအပြည့်ဖြစ်နေမှာဖြစ်တယ်နော်ဆိုတော့ဒီနေ့နှုတ်ကပတ်တော်သိတဲ့လူတွေကကို့အကြံစီတိုင်းကိုအသက်မရှင်တော့ဖရားအကြံစီကိုလိုက်ပြီးအသက်ရှင်တယ်ဖရားအကြံစီကိုလိုက်ပြီးတော့လှုပ်ဆောင်တယ်အဲ့ဒီခါမှာသူတို့ဘဝမှာအောင်မြင်မှုတွေမြောက်များစွာကြုံရတယ်နှုတ်ကပတ်တော်သိတဲ့သူနဲ့မသိတဲ့လူအယံကွာခြားတယ်နှုတ်ကပတ်တော်မသိတဲ့သူတွေကကို့အကြံစီမှာအောင်မြင်တဲ့ခါမှာစိတ်သက်ကြဘာမှလှုပ်ဆရာမရှိတော့ဘဝကလုံးဝပြတ်သွားပြီသူတို့မှာဘာမျောလင်းချက်မှမရှိတော့သူတို့ကြံစီထားတဲ့ဟာမှအောင်မြင်သူတို့ကိုသူတို့တတ်တည်ဖို့ပဲသူတို့ရှိတော့တယ်အဲ့ဒီအချိန်ဒီမှာကျမတို့ကြတော့နှုတ်ကပတ်တော်မှာဖခင်ကဖခင်အကြံစီတိုင်းကျမတို့လှုပ်ဆောင်ရင်ဒီလုပ်ငန်းအပေါ်မှာဖခင်တခင်ဘလို့အကြံစီရှိလဲအဲ့ဒီအကြံစီတိုင်းတင်လှုပ်ဆောင်ရင်တင်လုပ်ငန်းအောင်မြင်မှာဖြစ်တင့်ကိုဖခင်ကတင့်ကိုဖခင်ကလုပ်ငန်းပေးထားတာဖြစ်တင့်ကိုဖခင်ကတင့်ရဲ့ဘဝကိုပေးထားတယ်တင့်ရဲ့မိသားစုကိုပေးထားတယ်တင့်ရဲ့အရာခတ်သိမ်းဖះပေးထားတဲ့အရာခတ်သိမ်းမှာဖះအကြံစီဘာရှိလဲဆိုတော့ကျမတို့သိဖို့လိုတယ်တမိသားစုပေါ်မှာဖះတခင်ထားတဲ့အကြံစီကိုတင့်အကောင့်ထဲမဖို့ပဲနဲ့တင့်အကြံစီကိုပဲအကောင့်ထဲဖို့မယ်ဆိုရင်တမိသားစုပျက်စီးနိုင်တာဖြစ်တယ်ဖះအကြံစီကိုတင့်ရဲ့မိသားစုလုပ်ငန်းထဲမှာအကောင့်ထဲဖို့မယ်ဆိုရင်တင့်လုပ်ငန်းအဖြစ်ဖះတခင်ဘာကြံစီထားလဲတင့်လုပ်ငန်းဒီလုပ်ငန်းလုပ်ချင်အဖြစ်ဖះတခင်ဘာကြံစီလဲကျမတို့ကဟာဒီလုံငန်းကြီးရလာပြီငါဒီလုံငန်းအောင်မြင်တော့ငါဘာလုပ်မယ်ငါဘလို့လုပ်မယ်ဒီလုံငန်းငါဘလို့လုပ်မယ်အဲ့လိုမျိုးမဟုတ်ဒီနေ့ဒီလုံငန်းဖျားပေးလာပြီဆိုဒီလုံငန်းထဲမှာဖျားတခင်ဘာအကြံစီရှိလဲကျမတို့သိရမယ့်အရာဖြစ်တယ်အဲ့ဒါမသိဘူးဆိုရင်တော့ကျမတို့ဟာဒီအလုပ်လုပ်နေတာဘာအသိပဲမှမရှိတော့ပျက်စီးဖို့လုပ်နေတာနဲ့အတူတူပဲအချိန်ဖြုံးတာနဲ့အတူတူပဲကျမတို့ရဲ့စဉ်းစားထားတဲ့အရာကျမတို့ရဲ့တော့တွေးခေါ်ထားတဲ့အရာပဲဒီအရာကိုအကောင့်ထည့်ဖို့မယ်ဆိုရင်တော့ဘယ်တော့မှတည်မြဲမှာမဟုတ်ခဏလေးနဲ့ပျက်စီးသွားမှာဖြစ်တယ်။เนาะဒါကြောင့်ဖခင်ရဲ့အကြံစီပေါ်မှာတင်လှောက်ဆောင်မယ်ဆိုရင်ဒီအရာကရန်တူတွေရှိပေမဲ့ခက်ခဲမှုတွေရှိပေမဲ့ပြဿနာတွေကြုံရပေမဲ့ဖခင်ကအံ့ဩဖွယ်တင်ကိုအောင်မြင်ခြင်းပေးမှာဖြစ်တယ်။เนาะဘယ်တော့မှမပျက်စီးနိုင်။ကျမ်းစာထဲမှာပြောတယ်ဖခင်ရဲ့အကြံစီဟာတည်မယ်လို့ပြောတယ်။တင်ဘလောက်ကြံစီထားရင်လည်းအဆုံးမှာတော့ဖခင်အကြံစီပဲတည်မှာဖြစ်တယ်။ဒါကိုတည်တဲ့လူကအစကတည်းကနေကိုစဉ်းစားတာကိုမလုပ်တော့ဖះစဉ်းစားတာဖះကြံစီတာပဲဘာလဲဆိုတာကိုကျမတို့သိအောင်လုပ်ပြီးတော့အဲ့ဒီအကြံစီတိုင်းလှုပ်ဆောင်မှာဖြစ်တယ်။အဲ့ဒါကိုပညာရှိလို့ခေါ်တာဖြစ်တယ်။เนาะဒါကြောင့်မလို့အဲဒီနေ့ကျမတို့အသက်တာထဲမှာတီးဖို့လိုတယ်။ကျမတို့ဒီအချိန်ဟာကျမတို့စဉ်းစားတဲ့အတိုင်းအသက်ရှင်ဖို့မဟုတ်ကျမတို့တွေးခေါ်တဲ့အတိုင်းပဲလှုပ်ဆောင်ဖို့မဟုတ်ပဲဖះအကြံစီထဲမှာကျမတို့အသက်ရှင်တတ်ဖို့လိုအပ်တာဖြစ်တယ်။ဖះအကြံစီထဲမှာလှုပ်ဆောင်တတ်ဖို့လိုတယ်။တင်မိသားစုတစ်ခုရလာပြီဒီမိသားစုကဖျားပေးထားတာဖြစ်ပါဒါဆိုဖျားရဲ့အကြံစီဒီမိသားစုပေါ်မှာဘလို့ရှိလဲဆိုတဲ့အရာကိုတင်တိကိုသိရကျမတို့ကဖျားအကြံစီမသိဘူးကျမတို့သွေးခေါ်ထားတာပဲကျမမိသားစုတော်တော်များများမြင်ဖူးပါတယ်မိသားစုတွေကိုတော့ဖျားအကြံစီထဲမှာမခေါ်သွားပဲကို့အကြံစီထဲမှာပဲခေါ်သွားတဲ့အခါမှာခက်ခဲပြဿနာတွေအများကြီးကြုံရတယ်နော်ဟာကို့အကြံစီကတော့ဒီသားကိုအင်ဂျင်နီယာကြီးဖြစ်စေချင်တယ်ကိုရတာကိုမွေးထားတဲ့တာကိုအင်ဂျင်နီယာကြီးဖြစ်စေချင်တယ်အဲ့ဒါနဲ့ဖိအားပေးတယ်နောက်ဆုံးတော့အဲ့ကလေးကယူသွားတယ်ကို့အကြံစီတိုင်းမအောင်မြင်လားနောက်ဆုံးတော့ဆေးဆွဲသွားတယ်နောက်ဆုံးတော့ဟလာပျက်စီးသွားတယ်ဒီကလေးကကိုရဲ့အကြံစီဖြစ်တဲ့အင်ဂျင်နီယာမဖြစ်လာဘူးเนาะဒါကြောင့်ကို့အကြံစီထဲမှာပဲကျွန်တော်တို့မိသားစုတွေကိုအဲ့ဒီထဲမှာပဲဆွဲသွင်းပြီးအဲ့ဒါပဲတကယ်ဖိအားပေးပြီးလှုပ်ဆောင်မှုမဟုတ်ပဲဖះအကြံစီတိုင်းလှုပ်ဆောင်ရင်တင်ဘဲတော်မဝမ်းမနေရပါတင်ဘဲတော်မဝမ်းမနေရကျမ်းစာထဲမှာဗာပြောလဲဆိုเนาะယေရမိအနာဂတိကျမ်းခန်းကြီး29အငယ်17မှာယေရမိအနာဂတိကျမ်းခန်းကြီး29အငယ်17မှာဗာပြောထားလဲဆိုတဖန်မိန်တော်မူဒီကငါသည်တင်တို့ကိုအကျိုးနှဲစေခြင်းကကြံစီတော့အကြံမဟုတ်ပဲတင်တို့ဒီမျော်လင့်တော့အကျိုးကိုရမိအကြောင်းငြိမ်ဝတ်စေခြင်းကသာတင်တို့အဖို့ကြံစီတော့အကြံတို့ကိုငါတည်၏အဲ့တော့ဖះကဒီနှုတ်ကပတ်တော်ထဲမှာဗာပြောလဲဆိုတင်တို့အကျိုးနှဲစေခြင်းကကြံစီတော့အကြံမဟုတ်ဘူးတဲ့တင်တို့မျောလင့်တော့အကျိုးကိုရမိအကြောင်းငြိမ်ဝတ်စေခြင်းကသာတင်တို့အဖို့ကြံစီတော့အကြံဖြစ်တယ်ဖះကလေက
ချမတို့ကအများအားချမတို့အကျိုးအတွက်စဉ်းစားပြီးတော့ဖရာအတွက်တခါမှသိမစဉ်းစားတတ်ဘူးเนาะချမတို့ကလေကိုမိသားစုပဲကြည်ပြီးတော့သူများမိသားစုဘာဖြစ်ဖြစ်ကိုယ့်ကိုယ်ပဲကြည်ပြီးတခြားတယောက်ကဘာပဲဖြစ်ဖြစ်ငါနဲ့မဆိုင်ဘူးလို့ချမတို့အဲ့လိုစဉ်းစားတတ်တယ်ဖရာကတော့မဟုတ်ဖရာကတော့တင့်ရဲ့အကျိုးအတွက်စဉ်းစားပေးတယ်သူ့အကြံစီဟာတင့်အကျိုးအတွက်ဖြစ်တယ်သူ့အကြံစီတိုင်းမလုပ်ရင်တင့်ဘာအကျိုးမှမရအောင်တင့်ရဲ့အကြံစီတိုင်းလုပ်ရင်အဲ့ဒီအကြံစီဟာပျက်စီးဖို့ပဲရှိရဲ့ဘယ်တော့မှတီမှာမဟုတ်เนาะဒါကြောင့်ကျမတို့အကြံစီကျမတို့ရဲ့အသွေးခေါ်ကျမတို့ရဲ့စိတ်ကူးယဉ်မှုတွေအရာအလုံးဟာဒီနေ့ဒီအရာတွေတင်အကောင့်ထဲပို့ပြီးလုပ်မယ်ဆိုဒီအရာတွေကိုဖြစ်လာမယ်လို့ဘယ်သူမှအာမခံချက်မပေးဘူးအဲဖရာအကြံစီတိုင်းလုပ်ရင်တော့တေချာပေါ့ဖရာကအာမခံချက်ပေးတယ်တင်အကျိုးရှိမယ်တဲ့တင်ငြိမ်ဝတ်စေရမယ်တဲ့တင်မျောလင့်တော့အကျိုးဖြစ်စေရမယ်တဲ့ဖရာနော်အဲ့လိုဂတိပေးတဲ့ဖရာဖြစ်တယ်အာမခံပေးတဲ့ဖရာဖြစ်တယ်အဲကျွန်တော်တို့ဘယ်လိုမျိုးကျွန်တော်တို့အသက်တာထဲမှာနော်လှုပ်ဆောင်မလဲဖရာရဲ့နော်ခဏပြောသလိုမိသားစုထဲမှာသားသမီးတွေကိုယ့်ရဲ့မိသားစုအသက်တာထဲမှာဖရာတခင်ဘယ်လိုအကြံစီရှိလဲဆိုတဲ့အရာကိုနော်ဒီနေ့ကျွန်တော်တို့သိပြီးတော့အကောင့်ထဲပေါ်မယ်ဆိုရင်ပျော်စရာကောင်းတဲ့မိသားစုနော်တကယ်ပဲတင့်ကိုကျေနပ်စေတဲ့သားသမီးတွေတင်မျော်လင့်တဲ့အရာကိုပေးတဲ့သားသမီးတွေဖြစ်လာမယ်။ဖခင်အကြံစီဒီသားသမီးတွေထက်မှဘာတွေရှိလဲ။ဖခင်အကြံစီပြည့်စုံဖို့ကျမတို့လှုပ်ဆောင်ရမယ်။ဟာကျွန်တော်ကျမအိမ်ထောင်မှာဇနီးမယားခင်ပွန်းမှာဖခင်တခင်ရဲ့အကြံစီပါလဲ။အဲ့ဒီအရာကိုအကောင့်ထဲပို့မယ်ဆိုရင်တင်ဘက်တော့မှအကျိုးမနေရအောင်။ဖခင်ကတင်ကိုအံ့ဩဖွယ်ကောင်းချီးပေးမှဖြစ်တယ်။နော်အဲ့ဒီအရာကိုဖခင်ပြောထားတယ်။ဒါကြောင့်ဒီနေ့ကျမတို့ရဲ့ဟိုဘယ်လိုပြောမလဲ။အကျံစီနဲ့ဖရာရဲ့အကျံစီဟာမတူပါဘူးကျမ်းစာထဲမှာပြောထားတယ်ကောင်းကင်နဲ့မြေကြီးကွာတယ်လို့ပဲဖရာရဲ့အကျံစီနဲ့ကျမတို့အကျံစီဟာကွာတယ်လို့ပြောတယ်เนาะဒါကြောင့်ဖရာအကျံစီနဲ့ကျမတို့အကျံစီဟာမတူပါငါကျံစီတာဖရာအကျံစီနဲ့တူမှာပါလို့ထင်ကောင်းထင်မယ်ဟာငါဖရာကိုအချိန်မပေးနိုင်ငါပတ်စံနေဘက်ကဖရာကိုပေးမယ်အဲ့ဆိုဖရာကျင်တတ်လိမ့်မယ်လို့တင်ကအဲ့လိုစဉ်းစားကောင်းစဉ်းစားမယ်ဒါပေမဲ့ဖရာကအဲ့လိုမစဉ်းစားကျမတို့လူတွေကအများအားအဲ့လိုပဲငါအစဉ်ပြေတော့ငါဖရားကိုပေးမှာပေါ့ဟဟလာအဲ့ဒါဆိုရင်ဖရားကျေနပ်မှာပါအဲ့လိုမျိုးကျမတို့ကစဉ်းစားတတ်တယ်အဲ့လိုမျိုးကျမတို့ကထင်တတ်တယ်ကျမတို့ကအဲ့လိုမဟုတ်ပါဘူးဖရားရဲ့အကြံစီနဲ့လူရဲ့အကြံစီကမိုးနဲ့မြေကွာချားတယ်လို့ကွာချားတယ်တဲ့အဲ့ဒီမှာပြီးသွားပြီအဲ့ဒီနှုတ်ကပတော်တစ်ခုတည်းနဲ့တင်ကိုပြီးသွားတယ်နော်ဖရားရဲ့အကြံစီနဲ့လူရဲ့အကြံစီကမိုးနဲ့မြေကွာတယ်လို့ကွာတယ်ဖရားရဲ့အကြံစီကိုကျမတို့နံပါတ်၁ဦးစားပေးစင်စားမယ်ဆိုရင်အဲ့ဒီအရာကိုနံပါတ်1ဦးစားပေးလုပ်မယ်ဆိုရင်တင်ပေတော့မှဝမ်းနေရတင်ပေတော့မှမငြိမ်မသက်မဖြစ်ရတင်ရတက်တာထဲမှာရှုပ်ထွေးမှုတွေမကြုံစေရဖခင်ကတင့်ကိုအံ့ဩဖွယ်ရဝမ်းမြောက်ခြင်းပေးမှဖြစ်တယ်အဆုံးမှာဖခင်ကြံစီရတီးပြီးတော့ဘယ်အရာကပဲဖြက်စီဖြက်စီဘလို့အရာကပဲနောက်ဆက်နောက်ဆက်ဖခင်ကြံစီတီးမြဲပြီးတင်ဝမ်းမြောက်ရမှာဖြစ်တယ်နော်အဲ့တော့ကျမတို့မတီးမြဲတဲ့အရာတွေနဲ့တင့်ဘဝကိုအချိန်မကုန်ဆုံးစေချင်ပါဘူးနော်ဖရာတခင်ကလည်းအချိန်မကုန်စီချင်ပါဘူးတင့်ဟုတ်နော်တင့်အကြံစီတိုင်းမဖြစ်ရင်စိတ်သက်မကြနဲ့ဖရာအကြံစီတိုင်းတင်အသက်ရှင်ကြည့်ပါတင့်အကြံစီတိုင်းတင်လောက်တာထက်ပိုပျော်စရာကောင်းလိမ့်မယ်ပိုပြီးတော့ဝမ်းမြောက်စရာကောင်းလိမ့်မယ်ပိုပြီးတော့တကယ်ပဲအအောဖွယ်ရတဲ့နဲ့တင့်အသက်တာမှာပြည့်လာမှာဖြစ်တယ်နော်တကယ်ဖရာရဲ့တကိုးတော့အအောဖွယ်တော့အရာတွေဟာတကယ်ပဲဖရာရဲ့အကြံစီထဲမှာအပြည့်ရှိနေတာဖြစ်တယ်နော်အေဖက်ဩဝါဒစာခန်းကြီး3အငယ်20မှာပြောလဲဆိုငါတို့၌ပြုပြင်သောတကိုးတော်အတိုင်းငါတို့တောင်းပန်ကြံစီသမျှထက်အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တော်မူတော်ဘုရားသခင်သည်တဲ့ကျမတို့မှာကျမတို့ပြုပြင်တဲ့တကိုးတော်ဖရာရဲ့ကျမတို့ကိုပြုပြင်တဲ့တကိုးတော်ကတဲ့ငါတို့တောင်းပန်ကြံစီသမျှထက်အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တော်မူတော်ဘုရားသခင်အဲ့တော့ကျမတို့တောင်းပန်ကြံစီတာထက်ဖယားရှိမှာတောင်းပန်ကြံစီတာထက်ဖယားရှိမှာဆုတောင်းပြီးကြံစီတာထက်ဖယားကကျမတို့ကိုအလွန်ထူးခြားစွာပြုပေးနိုင်တဲ့ဖယားဖြစ်တယ်။နော်အလွန်ထူးခြားစွာရိုးရိုးတော့မဟုတ်ရိုးရိုးထူးခြားတာမဟုတ်အလွန်ထူးခြားစွာပြုပေးနိုင်ဖို့ရန်တတ်နိုင်တဲ့ဖယားဖြစ်တယ်။ဒါကြောင့်ဖယားရဲ့အကြံစီဟာကျမတို့တောင်းပန်ကြံစီတာထက်အလွန်ထူးခြားစွာပြုပေးနိုင်တယ်ဖယားဒါကြောင့်ဒါဆိုရင်ကျမတို့ကြံစီပြီးတော့ရမလားမရမလားမသေးချာတာထက်ပတ်စံနေတချို့ဆိုရင်ကိုယ့်ရဲ့အကြံစီတိုင်းကိုလုံးဆောင်တယ်ပတ်စံနေဆုံးရှုံးသွားရတယ်တိမ်ပေါင်းထောင်ချီတောင်းချီဆုံးရှုံးသွားရတယ်ဆိုအဲ့လိုအဆုံးရှုံးခံမလားဖခင်ရဲ့အကြံစီတိုင်းကျမတို့သွားမလား
ဆိုတဲ့အရာကိုကျမတို့ရွေးချယ်ရမှာဖြစ်တယ်။နော်ဖခင်ရဲ့အကြံစီတိုင်းကျမတို့သွားမယ်ဆိုရင်ကျမတို့အသက်တာမှာအလွန်ထူးခြားတဲ့အရာတွေဟာလုပ်ငန်းထဲမှာမိသားစုထဲမှာကျမတို့ရဲ့အသက်ရှင်မှုဘဝတစ်ခုလုံးနေ့တိုင်းမှာကျမတို့ခံစားရမှာဖြစ်တယ်။အလွန်ထူးခြားစွာဖခင်ကပြုတ်ပေးမှာဖြစ်တယ်။ဆိုတော့ဒါဆိုရင်တင့်အကြံစီထဲမှာအသက်ရှင်ရင်တင်ကမသေးချာဘူးလေမသေးချာတဲ့အရာကိုတော့ဘာလို့လုပ်မှာလဲကျမတို့ကသေချာတဲ့ဖခင်ရဲ့အကြံစီ၌ပဲအသက်ရှင်ပါလို့ခွန်အားပေးချင်တာဖြစ်တယ်။နော်ဒါကြောင့်ဖခင်ရဲ့အကြံစီထဲမှာတင်အသက်ရှင်မယ်ဆိုရင်ဖခင်ကအလွန်ထူးခြားစွာပြုတ်ပေးနိုင်တဲ့ဖခင်ဖြစ်ပါတယ်နော်။နောက်ထပ်ကျမ်းစာတမန်တော်ဝုဒ္ဓခန်းကြီး9အငယ်38ကနေ39တမန်တော်ဝုဒ္ဓခန်းကြီး9အငယ်38ကနေ39မှာဗာပြောထားလဲဆိုယခုလေဤသူတို့ကိုရှောင်ရှား၍အလိုအလျောက်ရှိကြပါစေဟုငါဆို၏ဤအကြံဤအမှုသည်လူဤအကြံလူဤအမှုဖြစ်လင်ပျက်စီးခြင်းတို့ရောက်လိမ့်မည်ဖျားသခင်အကြံအမှုဖြစ်လင်သင်တို့သည်မဖျက်စီးနိုင်ကြသင်တို့သည်ဖျားသခင်အာနာတော်ကိုဆန်တော်သူမဖြစ်မိအကြောင်းတတိပြုကြလော့ဒါကယေရှုရဲ့နော်ဟိုဘယ်လိုပြောမလဲတပည့်တော်တွေယေရှုရဲ့ဒီတပည့်တော်တွေတမန်တော်တွေလို့ခေါ်တဲ့သူတွေနော်ဒီနေ့ယေဘရဟိတ်တွေဘာတွေကဖျက်ဆီးဖို့ဖမ်းဆီးဖို့ကြံတဲ့အခါမှာသူတို့ယေဘရဟိတ်အချင်းချင်းကတတိပေးတယ်ဆိုတော့ဒီလူတွေကိုစီရင်တဲ့အမှုဖမ်းဆီးတဲ့အမှုတွေကိုငါတို့ရှောင်ရအောင်ဒီတိုင်းလွတ်ထားလိုက်ဒီအကြံစီဟာတဲ့ဖခင်ရဲ့အကြံလူရဲ့အကြံဆိုရင်တဲ့လူဤအမှုဖြစ်ရင်ပျက်စီးခြင်းတို့ရောက်လိမ့်မယ်လူတွေကသိတယ်ဒီနေ့ဖခင်လူရဲ့အကြံစီလူရဲ့အမှုဆိုရင်ပျက်စီးခြင်းကိုရောက်မယ်တဲ့ဒီနေ့တမန်တော်တွေဟောပြောတာတွေတကိုးထင်ရှားတာတွေအနာရောဂါငြိမ်းတာတွေအရာအလုံးကိုဒီအထားလိုက်တဲ့လူကလုံနေတယ်ဆိုရင်တဲ့ပျက်စီးလိမ့်မယ်တဲ့ဖခင်တခင်အကြံအမှုဖြစ်ရင်သင်တို့ဒီမဖျက်စီးနိုင်ကြဖခင်တခင်လုံတယ်ဆိုရင်မင်းတို့ဘလောက်မကောင်းပြောပြောမင်းတို့ဘလောက်မကောင်းကြံကြံဖန်စီရိုက်နဲ့ကြိုက်တော်လို့ဘယ်တော့မှဖြစ်စီလို့မရဖရားတခင်အာနာတော်ကိုဆန်တော်သူမဖြစ်မိကြောင်းသတိပြုကြလော့ဖရားရဲ့အကြံအစီကိုကျမတို့ကမလုပ်ဘူးဖရားရဲ့အကြံအစီကိုကျမတို့ကသွားဖြက်စီမိတယ်ဖရားရဲ့အကြံအစီမန်းကျမတို့ကမသိဘူးဆိုရင်ဘာနဲ့တူလဲဆိုဖရားရဲ့ဖရားတခင်ဤအာနာတော်ကိုဆန်တော်သူဆန်တော်သူဆိုတာညင်းဆန်တာကိုပြောတာဖရားရဲ့အာနာတော်ကိုဘာလို့လဲဆိုတော့ဆန့်ကျင်ဘက်ပြုတ်တာကိုပြောတာဖခင်ရဲ့အာနာတော်ကိုဆန့်ကျင်ဘက်မပြုတ်ဖို့ရန်တွဲတဲ့ဖခင်ရဲ့အကြံစီလားလူရဲ့အကြံစီလားဆိုတာငါတို့သိဖို့လိုတယ်တဲ့အဲ့လိုပြောတယ်လူအကြံစီဆိုဖြက်စီးလိုက်မယ်တဲ့ပြက်စီးလိုက်မယ်ပြက်စီးသွားလိုက်မယ်ငါတို့ဘာမှလုပ်စရာမလိုပြက်စီးသွားလိုက်မယ်လူလုတ်တယ်ဆိုရင်ဒါပေမဲ့ဖခင်လုတ်တယ်ဆိုရင်တော့တဲ့မင်းတို့ဘာလုတ်လို့ဘယ်တော့မှမင်းတို့မဖြက်စီးနိုင်ဘူးတဲ့ဒါကမင်းတို့ဖမ်းလေလေပူပွားလေလေမင်းတို့ကနေဆက်လေလေပို့ပြီးတော့သိုးသွားလေမင်းတို့လုံနိုင်မှာမဟုတ်ဘူးတဲ့ကျမတို့သိဖို့လိုတယ်လူအကြံစီလားဖခင်အကြံစီလားသိဖို့လိုတယ်လူအကြံစီကိုဖခင်အကြံစီထင်တော့ရင်လည်းမရဘူးဖခင်အကြံစီကိုလူအကြံစီလို့သွတ်ထင်လိုက်ရင်လည်းမရဘူးကျမတို့ကအဲ့ဒါကဘာလို့ခေါ်လဲဖခင်တခင်ရဲ့အာနာတော်ကိုဖိဆန်းတယ်အာနာကိုလုံးဝဆန့်ကျင်ဘက်လုပ်တယ်ဆိုဖခင်ကိုဆန့်ကျင်ဘက်လုပ်တဲ့လူနဲ့တူတယ်အဲ့ဒီလူရဲ့အသက်တာအန္တရာယ်များတယ်ဒီနေ့ဖခါရဲ့အာနာကိုမဆန်တဲ့သူဖြစ်ဖို့ကဖခါကိုစန့်ကျင်တဲ့သူမဖြစ်ဖို့ကဖခါအကြံစီလူအကြံစီတိဖို့လိုတယ်ကျမတို့အသက်တာမှာဖခါအကြံစီကိုကျမတို့မသိရင်ဖခါရဲ့အာနာတော့ဖခါကိုစန့်ကျင်မဲ့ပြုတယ်အဲ့ဒါအန္တရာယ်များတယ်အဲ့တော့ကျမတို့အသက်တာမှာအရင်ဦးဆုံးတစုံတစ်ခုလှုပ်ဖို့အတွက်သူများကိုမကောင်းပြောဖို့သူများကိုဝေဖန်ဖို့သူများကိုဟဲ့လားမှားတယ်လို့စွပ်စွဲဖို့အတွက်အရင်စဉ်းစားပါตู่ลุ่นနေတာဖះဖះအကြံစီလားလူအကြံစီလားตู่ลุ่นနေတာဘာလဲဆိုတာအရင်စဉ်းစားပါအရင်ဆန်းစစ်ပါအရင်ဖြေရှားပါမဟုတ်ဘဲနဲ့ตั้วเวผ่านตั้วอเป็ดตินชุ่มชะมิยินเนาะဖះကိုสั่นจินเนาะตู่ตินဖြစ်သွားမယ်เนาะจ้ําษาก็ไอ้တိုင်းပဲပြောထားတယ်ตําหนอริကိုလုတ်တဲ့အရာအပေါ်မှာပြောတယ်ဒီဤသူတို့ကိုရှောင်ช้า၍အလိုလျောက်ရှိပါစေသူတို့ကိုလွတ်ထားလိုက်တဲ့ဖះအလိုတော်ဆိုဖះအကြံစီဆိုသူတို့တွေကိုဘာတို့မှဖြက်စီးလို့မရလူအကြံလူအလုပ်ဆိုရင်တော့တဲ့ပြက်စီးသွားလိမ့်မယ်မကြခင်မှာကြိထားလိုက်တဲ့တင်ကြိထားဖို့တစ်ချိန်တော့လိုတာဖြစ်ပါတယ်လူတယောက်ကိုဝေဖန်မစောပါနဲ့เนาะလူတယောက်ကိုဝေဖန်မစောပါနဲ့
လူတယောက်ကိုအပြစ်တင်မစောပါနဲ့ဖျားလုတ်ခိုင်းတာလားသူ့ဟာသူလုတ်တာလားဆိုတာကျမတို့အချိန်တစ်ခုတော့ကြည့်ဖို့လိုတယ်နော်အချိန်တစ်ခုတော့ကြည့်ဖို့လိုတယ်ဒီနေ့ကျမတို့အထူးတစ်ဖြစ်ယုံကြည်သူဈာမထက်အမှုတော်ဆောင်ဈာမအချင်းချင်းအမှုတော်ဆောင်ချင်းချင်းကဝေဖန်ရပိုလွယ်ကြတယ်အမှုတော်ဆောင်ချင်းချင်းနဲ့ဖရားကိုတိပါတယ်ဖရားနှုတ်ကပတ်တော်ကိုတိပါတယ်ကျမ်းစာကျောင်းကိုဘယ်နှစ်ဆယ်ခုဆင်းပါတယ်ဆိုတဲ့လူတွေကတော့တကယ်ရင့်ကျက်ပါတယ်တကယ်ကိုတိပါတယ်ကျွမ်းပါတယ်ဆိုတဲ့လူတွေကလူတွေကိုအပြစ်တင်အများရန်စောတယ်လူတွေကိုစီရင်တာအများရန်စောတယ်လူတွေကိုဝေဖန်တာအများရန်စောတတ်ကြတယ်မဝေဖန်တဲ့လို့မပြောပါဘူးမစီရင်တဲ့လို့မပြောပါဘူးဒါတင့်အပိုင်းပဲဒါပေမဲ့ဖရားနဲ့ပတ်သက်တဲ့အရာဖရားအကြံစီလာတာကဖျားလုံနေတာလားလူလုံနေတာလားတင်းစောင့်တော့စောင့်ကြည့်လိုက်ပါဖျားလုံနေတယ်ဆိုရင်တော့ဘသူပဲဖြက်စီးဖြက်စီးဒီအရာကမပြက်စီးပါလူအကြံစီလူလုံတဲ့အရာဆိုရင်တော့မကြခင်ပြက်စီးသွားလိမ့်မယ်တင်းဘာမှတော့လုံစရာမလိုဟလာတင်းလေတော့မှဖူးဆိုမုတ်စရာမလိုအဲ့ဒီလူပြက်စီးပြီးလွင့်ထွက်သွားလိမ့်မယ်နော်အဲ့ကြောင့်ကျွန်တော်တို့ဒီနေ့အသက်တာမှာဒီမှာပြောတဲ့အတိုင်းပဲဖျားရဲ့အာနာတော်ကိုမဆံမိဖို့တတိရှိတဲ့လူဖြစ်ရဖရားရဲ့အာနာတော်ဖရားကိုစန့်ကျင်ဘက်မလုံမိဖို့ရန်ကျမတို့ကဖရားရဲ့အကြံစီလားလူရဲ့အကြံစီလားလူလုံနေတာလားဖရားကလုံနေတာလားအဲ့ဒါသိဖို့လိုတယ်ကျမတို့ကအမြဲတမ်းလေလူကိုကြည့်ပြီးဆုံးဖြတ်တယ်ဟာဒီကောင်ဘာယုံမှမပေါ့အရင်တော့ကဖာရီရှဲတွေပုံစံအတိုင်းပဲတပည့်တော်တွေကိုလေဘာကြတာကြောင့်မှမသိဘူးဒီကောင်တွေတငါတဲ့တွေဘာအဆင်မှမရှိဘူးဟာတချို့ကအခွန်ခံနေတချို့ကကွာဘာကောင်မှမဟုတ်အဲ့ဒီကောင်တွေကလာပြီးနမိတ်လက္ခဏာလာလို့နေဒါမိတ်စာတွေဆိုပြီးတော့သူတို့ကတတ်မှတ်ခဲ့ကြတာသူတို့ကအဲ့ဒီလုံကတတ်မှတ်ခဲ့ကြတာနော်ဒါပေမဲ့ဒီမှာပြောထားတယ်အဝေဖန်မစောနဲ့ယုံကြည်သူချင်းချင်းလဲအဲ့လောက်ဝေမဖန်သေးဘူးအဲ့လောက်ဝေဖန်တာမကြမ်းအမှုတော်ဆောင်ချင်းချင်းကဝေဖန်တာပူကြမ်းတယ်အပြစ်ပြောတာပူကြမ်းတယ်အပြစ်တင်တာပူကြမ်းတယ်ဆိုတော့ကျမတို့ဒီနေ့ဖရာနှုတ်ကပတ်တော်ကိုတိပါတယ်ဆိုတဲ့လူတွေဖရာလုတ်တာလားလူလုတ်တာလားဆိုတဲ့ဟာကိုကျမတို့စောင့်ကြည့်ဖို့တော့လိုတယ်အပြောမစောပါတင်းနေအောင်เนาะစောင့်ကြည့်ဖို့တော့လိုတယ်ဒီနေ့ကျမတို့အသက်တာမှာလည်းဖရာအကြံစီလူအကြံစီเนาะဘယ်အရာလဲဆိုကျမတို့အသက်တာမှာလည်းတိဖို့လိုတယ်ဖရာကိုစန့်ကျင်တဲ့လူမဖြစ်အောင်ကျမတို့လုပ်ငန်းမှာဖရာအကြံစီပါရှိလဲကျမတို့မိသားစုမှာဖရာအကြံစီပါရှိလဲတိဖို့လိုတယ်အဲ့ဒါမတိဘဲနဲ့တင်းစိတ်ဆိုးပြီးလုံပြီးရင်အဲ့ဒါအမင်္ဂလာဖြစ်တတ်တယ်ဆိုတော့ဖခင်ကအာဗြဟံကိုလည်းပြောတယ်အာဗြဟံနော်မင်းရဲ့သားမင်းရှီကနေဆာရာမွေးတဲ့သားပေါ်မှာပဲငါအကြံစီပြည့်စုံမယ်တဲ့မင်းဇာတိနဲ့စိတ်ဆိုးပြီးလိုက်လုံတဲ့ဣရှမေလအပေါ်မှာငါအကြံစီမပြည့်စုံဘူးတဲ့အာဗြဟံကိုအဲ့ဒီတိုင်းပဲပြောတယ်ကြောက်ဒီနေ့စိတ်ဆိုးပြီးတော့လုံဆောင်မိတဲ့အရာတွေပေါ်မှာဖခင်အကြံစီကဘယ်တော့မှပြည့်စုံမှာမဟုတ်ဒီဖခင်ကဒီနေ့အချိန်ဆောင်ခိုင်းတာရှိတယ်ဖခင်ကဒီနေ့သူလုံးမဲ့အချိန်ရှိတယ်တော့အချိန်နေဆောင်ခိုင်းတယ်ကျမတို့ကိုတော့တည်ယူခိုင်းတဲ့အရာရှိတယ်တော့အစင်မပြေတိုင်းတင့်ကိုဖခင်ဒုက္ခပေးတာမဟုတ်တည်ယူခိုင်းတဲ့ပြဿနာလေးတွေရှိတယ်ပြဿနာဖြစ်တိုင်းတင့်ဒုက္ခရောက်ဖို့မဟုတ်ဘူးဖခင်ကတင့်ကိုတင်ပေးတဲ့ပြဿနာရှိတယ်တင့်ကိုဘယ်တော့မှဒုက္ခမရောက်စေဘူးတကယ်တော့အဲ့ဒီအရာတွေကတင့်ကိုတင်ပေးတာအဲ့ဒီအရာကိုသင်သင်ယူတတ်ရင်သင်အတွက်မင်္ဂလာရှိတယ်။သင်အတွက်တကယ်ကောင်းကြီးရှိတယ်။เนาะဆိုတော့ဒါကြောင့်မလို့အဲ့ဒီတမန်တော်မှာပါတဲ့အတိုင်းပဲကျမတို့ဖရာကျန်စီလားလူအကျန်စီလားတီးဖို့လိုတယ်။သင်လုတ်တဲ့အရာပျက်စီးသွားပြီဆိုရင်တော့ဘာမှရဆရာမရှိတော့ဘူးဆိုရင်တော့နောက်ဆုံးဒုက္ခရောက်တယ်ဆိုတော့အဲ့ဒါသင်အကျန်စီ။ဖရာအကျန်စီကတော့သင်ကပျက်စီးသွားပြီလို့ထင်မဖြစ်နိုင်တော့ဘူးလို့ထင်တဲ့အချိန်ဒီမှာတော့အာဗြဟံကိုကလေးမွေးစေတဲ့ဖရာဖြစ်တယ်။အကြောတင်မတတ်နိုင်တော့ဘူးလို့တင်လုတ်ထားပေမဲ့ဖျားကြံစီကိုတင်အဲ့ဒီလုံကားမှာလုံမိတယ်ဆိုရင်ဖျားဒီကနောက်ဆုံးထိတာဝန်ယူရဲဖျားဖြစ်တယ်။တော့ဒါကြောင့်အဲ့ဒီအရာလေးနဲ့ပြောပြချင်တယ်။နောက်ဒေသနာကျမ်းခန်းကြီး၈အငယ်၆ခုမှာဗာပြောထားလဲဆိုလူကြံစီသမျှအဖို့ကာလအချိန်နှင့်စီရင်ရတော့ခွင့်ရှိ၏။တို့တော်လဲလူဒီအလွန်ဆင်းရဲခြင်းကိုခံရ၏။နောက်ဖြစ်လက်တော့အရာကိုမသိအဘယ်တို့ဖြစ်လက်တည်ကိုသုံးစုံတယောက်မြမပြောနိုင်ရ။ဆိုတော့လူကြံစီသမျှအဖို့ကာလအချိန်နဲ့စီရင်ရတော့အခွင့်ရှိတယ်တဲ့လူကြံစီတဲ့အခါကိုလုံရတဲ့အချိန်ရှိတယ်နော်ဘုရားသခင်ကမလုတ်ခိုင်းမဲ့ချက်ချင်းမိုးကြိုးပစ်ချတာမျိုးမဟုတ်လုတ်ခိုင်းတယ်လုတ်တဲ့ကာလအချိန်နဲ့စီရင်ရတော့အခွင့်ရှိတယ်လူကြံစီထားတဲ့အတိုင်းလုတ်ဖို့အချိန်ရှိတယ်တဲ့တို့တော်လဲလူဒီအလွန်ဆင်းရဲခြင်းကိုခံရဟဲ့တင့်ကြံစီတိုင်းတင်လုတ်မယ်ဆိုရင်အလွန်ဆင်းရဲခြင်းတင်ခံရလိမ့်မယ်စိတ်ဆင်းရဲမယ်ကိုယ်ဆင်းရဲမယ်နော်အလွန်ဆင်းရဲခြင်းခံရလိမ့်မယ်
ဘာကြောင့်လုံးပါလဲအဲ့ဒါဆိုကို့အကျန်စီနဲ့ဘာကြောင့်လုံးပါကောင်းတာတစ်ခုမှမရှိတဲ့အရာကိုဘာကြောင့်လုံးပါတော့ဒါကြောင့်ဖျားအကျန်စီနောက်ဖြစ်လက်တတ်တော့အရာကိုမသိဘူးလူဆိုတာကကျန်တော့ကျန်စီတတ်တယ်ဒါမဲ့ဘာဖြစ်လာမလဲမသိဘူးတွက်ချက်တာတော့အရာတော့ဒိန်ဒိန်ဒိန်ဆယ်တန်းမြတ်ဟလာဒီအလုပ်ကိုစံစီလိုက်ဆယ်တန်းမြတ်မယ်အမေရိကန်ဒေါ်လာဆယ်တန်းမြတ်မယ်ကျန်စီလိုက်တာပဲဒါမဲ့တကယ်တော့လှုပ်လှုပ်လှုပ်တော့အကျွေးပဲဆယ်တန်းကျန်သွားတယ်ဆိုတော့အလုပ်ကမအောင်မြင်ဘူးနော်ဆိုတော့နောက်ဖြစ်လက်တတ်တော့အရာကိုမသိအဘယ်တို့ဖြစ်လက်တတ်ဒီကိုသုံတယောက်များမပြောနိုင်ရဒါဒီလိုဖြစ်မယ်နော်ဒါလေးတော့အခက်အခဲရှိရနော်လို့ဘယ်သူမှမပြောနိုင်ဖြစ်မှပဲသိတယ်အဲ့တော့ဖះရဲ့အကျန်စီကတော့တိအဆုံးအထိဘာဖြစ်မလဲဆိုတော့ဖះသိပြီးသားဖះအဆုံးအထိမြင်ပြီးသားဖြစ်တဲ့အတွက်ကြောင့်အဆုံးအထိတင့်အတွက်ကျန်စီပြီးသားပဲဖြစ်တယ်တင့်အကျိုးတင်ငိန်ဝတ်ဖို့အတွက်တင်ကောင်းစားဖို့အတွက်ပဲကြံစီပြီးသားဖြစ်ပါတယ်เนาะဆိုတော့ဒါကြောင့်ဖះအကြံစီကိုကျမတို့ဘာလို့ကျမတို့မလိုက်နိုင်ရမလဲဖះအကြံစီကိုဘာလို့ကျမတို့ကမလုပ်နိုင်ရမှာလဲဒီလောက်ကောင်းတဲ့အရာကိုเนาะဖះအကြံစီကိုမသိရင်ကျမတို့ကဖះကိုစန့်ကျင်တဲ့လူတွေဖြစ်သွားမှာဖြစ်တယ်เนาะ Christ ဆိုတာခရစ်တော် Anti Christ အဲ့ဒီခရစ်တော်ကိုစန့်ကျင်တဲ့သူ Anti Christ เนาะ Anti Christ ဆိုတာစာတန်ကြီးအကြီးလာထိုင်မှာမဟုတ်ဖျားကိုစန့်ကျင်တဲ့လူ Anti Christ လို့ခေါ်တာစန့်ကျင်တဲ့လူကိုခေါ်တာเนาะဒါကြောင့်ကျမတို့ဒီနေ့ဖျားကိုစန့်ကျင်တဲ့လူမဟုတ်ပဲနဲ့ဖျားရဲ့အကျံစီကိုအသက်ရှင်တော်သူဖြစ်ရအောင်เนาะဆိုတော့နောက်တစ်ခုနှုတ်ဘတ်တော်ဖတ်ခြင်းနဲ့ထာဝရဖျားဒီအိမ်ကိုစောက်တော်မူမူလင်စောက်တော်သူတို့ဒီအချင်းကြီးလှုပ်ဆောင်ကြိုက်ထာဝရဖျားဒီမြို့ကိုစောက်တော်မူမူလင်ကင်းစောက်တို့ဒီအချင်းကြီးစောက်ကြိုက်စောစောထလျက်ညနေတိတိုင်အောင်မအိပ်ပဲနေလဲပင်ပန်းစွာအစာစားလျက်နေတော်လဲအကျိုးမရှိအိပ်ပြောရတော့အခွင့်ကိုချစ်တော်မူတော့သူကအမှန်ပေးတော်မူ၏အခုဖတ်သွားတဲ့အရာက128ကြိမ်မြောက်သောဇာလံအပိုက်ငယ်1နှစ်ထာဝရဖျားအိမ်ကိုစောက်တော်မူမူလင်စောက်တော်သူကအချင်းကြီးဖြစ်ကိုအကျန်စီနဲ့ကိုကတီဆောက်တဲ့အရာတွေဟာအချင်းကြီးပဲဖြစ်တယ်เนาะအဲ့တော့စောစောထမယ်အလုတ်ကြိုးစားမယ်ကိုအကျန်စီတိုင်းကိုလှုပ်ဆောင်ဖို့စောစောထမယ်ညာနဲ့တိတိုင်အောင်မအိပ်ပဲပင်ပန်းစွာအစာစားမယ်ပင်ပင်ပန်းပန်းလှုပ်ပြီးတော့အစာကလည်းချွချိုးချာချာချွချွေတတာနဲ့ပဲစားမယ်အကျိုးမရှိဘူးလေအဲ့ဒီဟာဘာအကျိုးမှမရှိယောဂါရသွားမယ်တင့်ချာစီတိုင်းတင်လို့ဟိုးပတ်ဆက်ရတဲ့အချိန်အောင်မြင်တဲ့အချိန်ကတင်ရယောဂါရတယ်အဲ့ဒီယောဂါကြွားနေတယ်ဆေးကူလို့မရတော့အဲ့တော့တင်ရှာခဲ့တဲ့မြအရာအားလုံးဆေးကူတာနဲ့ပဲဘုရားမှာချိန်ကုန်သွားတယ်အဲ့ယောဂာနဲ့ပဲဆစ်ဆီရဲပြီးဘုရားမှာပျော်ရွှင်ချိန်မရတော့ဆိုတော့ဒါကြောင့်မလို့ကျမတို့ဒီနေ့အိပ်ပျော်ရတော့အခွင့်ကိုချစ်တော်မူတော့အမှန်ပေးတော်မူအိပ်ပျော်ရတဲ့အခွင့်ဟာဖရားပေးတာစားအစားတောက်ကပတ်စံနဲ့ဝယ်လို့ရဒါပေမဲ့စားမြိန်တဲ့အရာကဖရားပေးမှရတာเนาะဒါကြောင့်ဒီနေ့တော့ဖရားကမြို့ကိုစောင့်တော်မူမူလေကင်းစောင့်တို့ဒီအချင်းကြီးစောင့်ကြတယ်ဖះမစောင့်ဘူးဆိုရင်ကင်းစောင့်နေတာအချင်းကြီးစောင့်တာပဲသူတို့ဘလောက်စောင့်စောင့်ရန်သူကလာမှာပဲဝင်လို့ရတယ်ဒါပေမဲ့ဖះစောင့်ပြီးမှပဲဒီနေ့လုံခြုံတာဖြစ်တယ်ဖះနဲ့ပတ်သက်မှပဲလုံခြုံနိုင်တယ်ဖះကကွယ်ကာမှပဲလုံခြုံနိုင်ဘယ်အရာမှလုံခြုံမှုမပေးနိုင်ကျမတို့ဒီကိုဗစ်ရောဂါဆိုရင်ဟာလာကာကွယ်ဆေးတွေထွင်းနေထွင်းနေထွင်းနေတော့ထွင်းပြီးတော့အခုနောက်ဆုံး Omicron ဆိုရင်ကာကွယ်ဆေးဘယ်အရာမှသူ့ကိုကာပါမလုံနိုင်เนาะဘလောက်ထွင်ထွင်ဘယ်တော့မှကာဗာမလုပ်တာဒါပေမဲ့ဖျားကာဗာလုပ်ရင်တင့်တက်တာမှာဘယ်ယောဂါမှတင့်ကိုမနိုင်ရအောင် ENDS လည်းတင့်ကိုမနိုင်နိုင်ကင်ဆာလည်းတင့်ကိုမဝါမြုံနိုင်ဖျားကာကွယ်မှုကပဲလိုအပ်တာဖြစ်နော်ဒါကြောင့်ကျမပြောပြချင်တယ်ဖျားအကျန်စီထဲမှာအသက်ရှင်ရင်တင့်ရဲ့အသက်တာဟာဖျားရဲ့ကွယ်ကာခြင်းဖျားရဲ့ကွယ်ကာခြင်းထဲမှာတင့်ရဲ့အသက်တာလုံခြုံစွာနဲ့နေရမှာဖြစ်တယ်လူအကျန်စီနဲ့လှုပ်ဆောင်တဲ့အခါမှာအောင်မြင်တော့အရာအောင်မြင်တယ်ဒါပေမဲ့အဆုံးရဲ့ရက်လက်ဟာအင်မတန်ဝမ်းနည်းစရာကောင်းတယ်ဒါကြောင့်တင်ငါအလုပ်မရှိဘူးအရာစိတ်မပူနဲ့ဖျားရခင်ဘာလို့ရမလဲမေးပါเนาะမေးပါဆိုတော့အဲ့ဒါလေးရှိတယ်နောက်သုတ်တန်ကြာခန်းကြီး16အငယ်1ကနေ4မှာစိတ်နှလုံးအကြံစီတို့ဒီလူနဲ့ဆိုင်ကြဤရှားနဲ့ပြန်ပြောချက်ကထာဝရဖျားပိုင်တော်မူလူဒီမိမိချင်းနှမတော့ချင်းတို့နှစ်သက်သက်ထာဝရဖျားမူကစိတ်တော်တို့ချိန်တော်မူကိုပြုတော်မူတို့ကိုထာဝရဖျားနဲ့အလော်တို့ပြုလင်တင်းရဲ့အကြံစီတို့တီလိုက်ပြီထာဝရဖျားဒီခတ်တိန်တော်အရာတို့ကိုကိုတော့အဖို့မတရားတော်သူတို့ကိုလည်းဘေးဒဏ်ခံရတော့နေအဖို့ဖန်ဆင်းတော်မူဒီနေ့ခတ်တိန်တော်အရာဟာဖျားတခင်အတွက်ဖန်ဆင်းတာဖြစ်တယ်နော်ပြီးတော့ကိုပြုတော်မူတို့ကိုထာဝရဖျားနဲ့အလော်
တို့ပြုတ်လေတင်းအကြစီတို့ဒီတီကြလိမ့်ပြီဒီဒီချမတို့လောက်ဆောင်တဲ့အရာကိုဖះရှိမှာအယံဖះရခင်ဒီအရာကိုဘယ်လိုလောက်ဆောင်ရမလဲဖះကတင်းကိုအကြစီတွေပေးလာရာကုတ်ကနော်ရာကုတ်ကသူ့ဦးလေးလာပန်းရှိမှာနော်သူ့အတွက်အခတောင်းရင်သူ့ကိုမပေးဘူးသူ့ကိုမိမပေးစားပြီးပြီဆိုတော့သူ့အတွက်အခကိုမပေးဘူးအဲ့တော့ तू ကသူ့ကြီးပွားချမ်းသာဖို့အတွက်ဖះရခင်ကသူ့ကိုဉာဏ်ပညာပေးတယ်နော်အဲ့တော့ဘာလုပ်ရလဲဆိုတော့သူ့အိမ်မက်ထဲမှာဘုရားသခင်ကစကားပြောတယ်ညံပညာအကြံပေးတယ်ဘယ်လိုလုပ်ရမလဲလာဘရဲ့ဥစ္စာပစ္စည်းကနေပြီးတော့သူ့အတွက်ဘယ်လိုကြောက်အောင်လုပ်ရမလဲဆိုတော့ဘုရားသခင်အကြံစီပေးတယ်လာဘကလုံးဝမပေးချင်ဘူးသူ့သိုးနွားတွေကိုကြောင်းခိုင်းတဲ့အခမဲ့နော်ဆိုတော့အဲ့တော့ယာကုတ်ကပြောတယ်ငါနေ့ရှိမှအလုပ်လုပ်တာကြာပြီတဲ့ဒါကြောင့်မလို့နေငါ့ကိုအခလည်းမပေးဘူးမပေးထားလိုက်တော့အခုငါတော့အခအတွက်ငါဘာလုပ်မလဲဆိုရင်အပြောက်အကြားဖြစ်တဲ့တိုးတွေဆိုရင်ငါယူမယ်အပြောက်အကြားမွေးလာအဲ့တော့ဗျောင်းအယောင်ဗျောင်းဆိုရင်မိဟာပဲငါဟာမဟုတ်ဆိုပြီးတော့ယာကုတ်ကအဲ့လိုတတ်မှတ်တယ်အဲ့တော့လာဘန်ကလည်းသဘောတူတယ်ဘာဖြစ်ဆိုသူ့တိုးတွေကအကုန်လုံးအပြောက်အကြားတစ်ခုမှမပေါတိုးဆိုတာအပြောက်အကြားအရင်ရှားပါတယ်တော့တိုးဆိုတဲ့သဘောကအဲ့တော့အဖြူဖြစ်ဖြစ်မဖြစ်အမဲဖြစ်ဖြစ်အဲ့လိုမျိုးပေါ့တကူလုံးအဲ့ဒီတယောင်နဲ့ပဲအပြောက်ကြားရမ်းရှာတယ်အဲ့တော့သူ့တိုးတွေကလည်းအကုန်လုံးကတယောင်နဲ့တွေပဲအပြောက်ကြားမရှိဘူးအဲ့တော့ तू ကလက်ခံတယ်ငါရှိမှာမရှိတာအပြောက်ကြားမွေးလာစရာဘာအကြောင်းမှမရှိအဲ့တော့ okay သဘောတူတယ်အပြောက်ကြားမွေးလာရင်မေးဟာဗျောင်းအယောင်ဗျောင်းနဲ့မွေးလာရင်ငါဟာဆိုပြီးတော့သဘောတူလိုက်တယ်ဒါပေမဲ့ဖះကလေຢာကုတ်ကိုအိမ်မက်ထဲမှာလာပြီးတော့နော်အကြံဖះရဲ့အကြံကိုပြီးထားတာလာဘမတိဘူးလာဘမတိဘူး तू ကတော့နိုင်ပြီပေါ့ဒီຢာကုတ်ငါလက်ကနေဘယ်တော့မှလွတ်နိုင်တော့မဟုတ်ဘူးလို့ तू ကအဲ့လိုခံစားတယ်အဲ့တော့ຢာကုတ်ကဘာလုပ်လဲဆိုမင်းရဲ့เนาะမင်းရဲ့အခုလောလောဆယ်เนาะတိုးပွားနေတဲ့အကောင့်နေငါနဲ့ဟလာငါရဲ့ငါတိုးចောင်းနေရတဲ့အဝေးကြီးမှာထားဗျောင်းအကောင့်တွေကို3ရက်ခီးသွားတဲ့နေရာမှာထားတဲ့ຢာကုတ်ကပြောပြ3ရက်ခီးသွားမှရောက်တဲ့နေရာမှာနေ့ရက်တိုးတွေကိုအဲ့ဒီမှာထားဆိုတော့အဲ့လိုထားပြီးတော့မွေးတဲ့အခါမှာဖះကຢာကုတ်ကိုအကြံပေးတယ်သူတို့ရေတောက်တဲ့နေရာသူတို့သမင်းစားတဲ့နေရာသူတို့တွေတော့အဲတခါတဲ့တော့အဲသူတို့မိတ်လိုက်မဲ့နေရာတွေမှာအကုန်လုံးမှာ तू ကဟိုအယောင်နေနဲ့တော့တစ်ကိုင်းအယောင်နေနဲ့ तू ကအပြောက်အကြားတွေရေးထားပေးတယ် तू ကအဲ့လိုရေးထားပေးတဲ့အကြောင်းမွေးလာတဲ့တိုးတွေကအပြောက်အကြားနဲ့သူ့ဟာပုံများလာတယ်နောက်ပိုင်းမှာဟာတကယ်တန်ဆွားတဲ့အကောင်တွေကိုပဲ तू ကအဲ့လိုလုပ်တယ်မတန်မဆွားအကောင်တွေကိုတော့အဲ့လိုမလုပ်ဒါကြောင့်သူ့ဟာဆိုပြီးမွေးလာတဲ့အကောင်တွေကတန်ဆွားတဲ့အကောင်ရှိရနေတကယ်တန်ဆွားတဲ့မျိုးဆက်တွေကိုရတယ်။ဒါကြောင့်ဖះရဲ့အကြံစီဟာလူအကြံစီနဲ့မတူဘူး။နော်ဒါကြောင့်ဖះသခင်ကအဲ့ဒီအကြံတွေကိုຢာကုတ်ကိုပေးတယ်။တင့်ကိုလည်းပေးနိုင်တယ်။နော်တင်ရဖို့မရှိတဲ့နေရာမှာတင်ရဖို့ကိုတော့ကျွန်တော်ဘယ်လိုလုပ်ရမလဲ၊ကျမဘယ်လိုလုပ်ရမလဲမေးကြည့်ပါ။ဖះကတင့်ကိုအကြံစီပေးလာလိမ့်မယ်။နော်အဲ့တော့ဖះရဲ့အကြံတင့်ကိုပေးလာရင်ဘယ်သူမှမဖျက်ဆီးနိုင်ဘူး။ဘဒူးမတင့်ကိုတော့အဲ့ဒီအရာတွေကိုမနှုတ်ယူနိုင်ဒါကြောင့်ဒီမှာပြောတဲ့စိတ်နှလုံးအကြံစီကလူနဲ့ဆိုင်ဒီနေ့ကျမတို့စိတ်နှလုံးအကြံစီတွေကကျမတို့လူနဲ့ဆိုင်เนาะဆိုတော့စိတ်ကူးရင်တမတွေကစိတ်ကူးရင်နဲ့စဉ်းစားတတ်တဲ့လူကစဉ်းစားနေအမျိုးမျိုးဒါကလူအပေါ်မူတည်တယ်ပေါ့เนาะလူနဲ့ဆိုင်ရှာနဲ့ပြန်ပြောချက်ကထာဝရဘုရားပိုင်ဒီနေ့ကျမတို့ပြန်ပြောတဲ့အရာကိုဘုရားသခင်ပိုင်တယ်နော်ဘုရားသခင်ကပြောတဲ့အရာတွေကိုတတိထားခိုင်းစီခြင်းတရားဒီလားဟာတော့တင့်စဉ်းစားတဲ့အထဲမှာမဖြစ်နိုင်တင့်စဉ်းစားရင်တော့မဖြစ်နိုင်လူအနေနဲ့စဉ်းစားရင်အဲ့ဒါကိုတင့်ပါဇတ်တရားနဲ့ပြောဆိုမဖြစ်နိုင်ဘူးဒီကိစ္စကဆိုရင်တော့ဘုရားသခင်တင့်ရဲ့တက်တာမှာလှုပ်ပေးလို့မရအဲ့တော့ဘုရားသခင်ကိုတော့အကြံစီတိုင်းဒီအလုပ်ကိုဖြစ်စေပါကျွန်တော်အနေနဲ့တော့မစဉ်းစားတတ်တော့ဘူးလို့တင့်ဆက်ကပ်ရင်ဘုရားသခင်ကတာဝန်ယူတဲ့ဘုရားဖြစ်တယ်ဘုရားသခင်လှုပ်ပေးပါကိုရောအကြံစီကိုရောရဲ့အလိုတော်အတိုင်းကိုရောအစွမ်းတတ်တိကိုရောရဲ့တကိုးနဲ့လှုပ်ဆောင်ပေးပါတင်ပြောပါတင်အုံနောက်ထဲမှာတော့မဖြစ်နိုင်တော့တင်အုံနောက်ထဲမှာတွက်ချက်တာတော့ဂိတ်ဆုံးနေပြီမဖြစ်နိုင်တော့ဒါပေမဲ့ပြောပါဖေဟာကိုရောလှုပ်ပေးပါကိုရောအကြံစီတိုင်းဒီအလုပ်ကိုဖြစ်စေပါကျွန်တော်အကြံစီရတော့မကြံစီတတ်တော့ကုံသွားပြီဂိတ်ဆုံးသွားပြီဒါကြောင့်ကိုရောပဲလှုပ်ပေးပါလို့ပြောရင်ဖေဟာကလှုပ်ပေးတဲ့ဖေဟာဖြစ်တယ်နော်ဖေဟာကလူအားတဲ့မိမိကျင့်သည်မရတော့အကျင့်တို့ကိုနှစ်သက်သက်ဤတဲ့ထာဝရဘုရားမူကစိတ်တဘောတို့ကိုချိန်တော်မူဤတဲ့အဲ့တော့လူကလေကိုလှုပ်တဲ့အရာကိုတိတ်ပြီးတော့ဟိုဘယ်လိုလှုပ်နိုင်တဲ့အရာကိုတိတ်ကုန်ယူတယ်လှူနိုင်ရင်ကုန်ယူတယ်သူများကိုကူညီနိုင်ရင်ကုန်ယူတယ်သူများကိုဟဟလာဟိုဘယ်လိုပြောမလဲအဲ့ဒီအကျင့်တွေကိုနှစ်သက်
အရန်ကြိုက်တယ်ဒါပေမဲ့ဖះကတော့အဲ့ဒါတွေကိုစိတ်တဘောလောက်မကြိုက်စိတ်တဘောကိုဖះကချိန်တယ်တဲ့အမြဲတမ်းစိတ်တဘောကိုကြည့်တယ်ဖះဖြစ်နော်ဒါကြောင့်ဖះကစိတ်တဘောကိုပို့ပြီးနှစ်သက်တာဖြစ်တယ်တော့စိတ်တဘောထဲမှာတင်စိတ်တဘောထားတဲ့အရာကိုဖះတခင်ကပို့ပြီးနော်ကြည့်နေတဲ့ဖះဖြစ်တယ်ဒါကြောင့်တင်စိတ်တဘောထားအရေးကြီးတယ်တင်စိတ်သဘောထားတော့တကယ်ဖရားရဲ့အလိုတော်အတိုင်းတင်သဘောထားပြီးတော့လူကဘာမှမလုပ်နိုင်ရင်လည်းဖရားတကယ်ကဂျင်းတ်တယ်เนาะဆိုတော့ဂျင်းတ်တဲ့အရာဖြစ်တယ်ဆိုတော့ကိုပြုတ်တော့မှုတို့ကိုထော်ရဖရားနဲ့အဲ့လိုခုနပြောသလိုပဲဒီနေ့ကျမတို့လှုပ်ဆောင်မဲ့အရာတွေဖရားရှင်မှာအာရဖရားတခင်ကိုရောအကြံစီတိုင်းဖြစ်စေပါကိုရောအကြံစီကိုပေါ်ပြပါအဲ့ခါမှာဖရားတခင်ကပေါ်ပြပေးတာဖြစ်တယ်ပြီးရင်ဗာပြောချင်လဲဆိုရေရှာယအနာဂတ်ကြံခန်းကြီး7အငယ်1မှာထာဝရဘုရားဝိညာဉ်တော်ဒီဟုတော့ဉာဏ်ပညာကိုပေးတော်ဝိညာဉ်ကြံစီတက်ဆွမ်းနိုင်တော်တတိကိုပေးတော်ဝိညာဉ်ထာဝရဘုရားကိုတည်၍ကြောက်ရွံ့တော်သဘောကိုပေးတော်ဝိညာဉ်ဒီထိုသူပေါ်မှာကျင့်ဝတ်တော်မူလိမ့်ဒီမှာဘုရားရဲ့အကြံစီတော်ကဘသူကပေးလဲဆိုတော့ထာဝရဘုရားဝိညာဉ်တော်ဒီဟုတော့ထာဝရဘုရားရဲ့ဝိညာဉ်တော်ဒီဟုတော့ဉာဏ်ပညာကိုပေးတော်ဝိညာဉ်ကြံစီတက်ဆွမ်းနိုင်တော်တတိကိုပေးတော်ဝိညာဉ်ဒါဆိုကြံစီတဲ့အကြံစီတွေဘုရားရဲ့အကြံစီတွေတင့်အထဲမှာကြံစီလာအောင်ဘသူကလှုပ်ပေးလဲဆိုတန်ရှင်တော်ဝိညာဉ်တော်ကလှုပ်ပေးတယ်ဆိုတော့ထာဝရဘုရားကိုတည်၍ကြောက်ရွံ့တော်တဘောကိုပေးတော်ဝိညာဉ်ဆိုတော့ဘုရားရဲ့ဝိညာဉ်ဟာကျမတို့ကိုကြံစီတက်ဆွမ်းနိုင်ခြင်းကိုပေးတယ်ဘုရားအကြံစီကိုတင့်အကြံစီထဲမှာထည့်ပေးတယ်ဘုရားရဲ့တတ်နိုင်စွမ်းကိုတင့်ရဲ့ခန္ဓာကိုယ်မှာထည့်ပေးတယ်တင့်ရဲ့နှုတ်မှာထည့်ပေးတယ်တော့တင်ပြောတဲ့အခါမှာလှုပ်နိုင်လာတယ်တင်လှုပ်ဆောင်တဲ့အခါမှာအောင်မြင်လာတယ်ဆိုတော့အဲ့ဒီဟာတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်အဲ့ဒီအရာကိုထည့်ပေးတာဘုရားတင်ကဘုရားတခင်ကိုရောရဲ့အကြံစီကိုရောရဲ့ဟလာအလိုတော်ဒီကျွန်တော်ရဲ့လုံခံပြီးသားစုမှာပြည့်စုံဖို့မဆပါကိုရောရဲ့အကြံစီကျွန်တော်ကိုပေါ်ပြပါဆုတောင်းတဲ့ခါမှာဘယ်သူကလာပေါ်ပြမလဲဆိုတန်ရှင်တော်ဝိညာဉ်တော်ကလာပေါ်ပြအဲ့တော့ဒီနေ့တန်ရှင်တော်ဝိညာဉ်တော်ကသင်လက်မခံထားဘူးတန်ရှင်တော်ဝိညာဉ်တော်နဲ့အတူအသက်မရှင်ဘူးဆိုရင်တော့ဘုရားအကြံစီတင့်ထဲမှာဘလို့မှရောက်လာစရာအကြောင်းမရှိဘာဖြစ်လို့လဲတန်ရှင်တော်ဝိညာဉ်တော်ကဘုရားအကြံစီကိုတင့်ထဲမှာထည့်ပေးတာဖြစ်တယ်နော်ဒါကြောင့်ဖះအကြံစီကိုတင်လို့ခြင်းနဲ့တင်ကောင်းဖို့တင်အကျိုးရှိဖို့လုပ်ပေးတဲ့ဖះအကြံစီတင်ကိုအောင်မြင်ဖို့တင်ကိုညီဝတ်ဖို့เนาะအမြဲတမ်းလုပ်ပေးတဲ့အကြံစီကိုတင်လို့ခြင်းနဲ့ဆိုရင်အဲ့ဒီအကြံစီကိုထည့်ပေးတဲ့တန်ရှင်တော်ဝိညာဉ်တော်အရင်ဆုံးတင်ရဲ့အသက်တာထဲမှာလိုအပ်တာဖြစ်ပါတယ်အဲ့တန်ရှင်တော်ဝိညာဉ်တော်ကတင်ရဲ့အသက်တာထဲမှာရောက်လာရင်အဲ့ဒီဖះရဲ့အကြံစီတော်ကတင်ရဲ့တက်တာထဲကို तू ကထည့်ပေးလာမှာဖြစ်တယ်ယေရမိနာဂတိဂျာခန်ကြီး33အငယ်3အားလုံးသိပြီးသားပဲငါကိုခေါ်တော့ငါထူပြီးကြီးတော့အရာတင်မသိနိုင်အောင်နဲ့နေတော့အရာတော့ငါပြကျမတို့ဒီနေ့ကျမတို့အတ္တာမှာမိသားစုမှာလုပ်ငန်းမှာဖခင်ရဲ့အကြံစီပြည့်စုံစေပါအလိုတော်ပြည့်စုံစေပါကိုရောအကြံစီပေါ်ပြပါကိုရောကျွန်တော်လုပ်ငန်းမှာကျွန်တော်မိသားစုမှာကျွန်တော်အတ္တာမှာဖခင်အကြံစီဘလို့ရှိလဲပေါ်ပြပါတင်ဆုတောင်းမယ်ဆိုရင်တော့တင်မသိနိုင်အောင်နဲ့နေတဲ့အရာတွေကိုဖခင်ကပေါ်ပြပေးမယ်ဘာအားဖြင့်လဲတန်ရှင်တော်ဝိညာဉ်တော်အားဖြင့်ပေါ်ပြပေးမှာဖြစ်တယ်နော်ကောရင်သူအိုရာစာပထမဆောင်ခန်းကြီးနှစ်မှာကိုကနေ7အထိမှာကျမတို့ဖတ်မယ်ဆိုရင်ကျမ်းစာလာဒီနေ့ညထာဝရဘုရားကိုချစ်တော်သူတို့အဖို့လုံးဟာဘုရားသခင်ပြင်ဆင်တော်မူသောအရာတို့ကိုလူမျက်စိဖြင့်မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြံစီသည်ထိုအရာတို့ကိုဘုရားသခင်၏မိမိဝိညာဉ်တော်အဖြစ်ငါတို့အားဖော်ပြတော်မူ၏ဝိညာဉ်တော်သည်ဘုရားသခင်နဲ့နဲတော်အရာတရားခတ်သိမ်းသောအရာတို့ကိုစစ်တော်မူ၏လူဤနဲ့နဲ့တော့အရာကိုလူ၌ရှိတော်ပြီးပြီးစိတ်ဝိညာဉ်မှတပါအဘယ်သူတည်သည်ထိုဤသူဖျားတခင်ဤနဲ့နဲ့တော့အရာကိုဖျားတခင်ဤဝိညာဉ်တော်မှတပါအဘယ်သူများမသိကျက်စာကအဲ့လိုပြောတယ်ခုနပြောတဲ့ငါ့ကိုခေါ်လို့ငါထူမီကြီးတော့အရာတင်မသိနိုင်အောင်နဲ့နဲ့တော့အရာကိုငါပြဒါဆိုအဲ့ဒါပြမဲ့သူကဘာလို့လဲတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်အဲ့တော့ဖျားတခင်ကိုချစ်တော်သူတို့ဖျားတခင်ပြင်ဆင်တော်မူသောအရာကလူမျက်စိဖြင့်မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြားစီသည်ထိုအရာတို့ကိုဘုရားသခင်ဒီမိမိဝိညာဉ်တော်အဖြစ်ငါတို့အားဖော်ပြတော်မူ၏ဆိုတော့ဘုရားသခင်တင့်ကိုပေးခြင်းတဲ့အရာကဘာလဲဆိုလူမျက်စိဖြင့်မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြံစီသေးတဲ့အသစ်တော်အရာတွေကိုတင့်ကိုပေးခြင်းတယ်အကြံစီအသစ်တွေမျက်စိနဲ့မမြင်ဖူးသေးတဲ့အောင်မြင်မှုတွေကြွယ်ဝမှုတွေကောင်းစားမှုတွေတင့်ကိုပေးခြင်းတယ်အဲ့ဒီအကြံစီတွေအဲ့ဒီဟာတွေဖြစ်လာဖို့အတွက်အဲ့ဒီအကြံစီကိုဘုရားရဲ့အကြံစီကိုဘယ်သူကပေးလဲဆိုဘုရားရဲ့တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ပေးတာဖြစ်တယ်။အဲ့တော့ဝိညာဉ်တော်ဒီဖျားတခင်နဲ့နဲတော့အရာတောင်ခတ်တိန်တော့အရာတို့စစ်တော်ဘူး။ဖျားရဲ့နဲ့နဲတော့အရာကိုအဲ့ဒီဝိညာဉ်တော်ကတည်တယ်။
နောက်လူဤနဲ့နဲ့တော့အရာကိုလူကတိတလို့ပဲတဲ့ဖျားရဲ့ဖျားတစ်ခေနဲ့နဲ့တော့အရာကိုဖျားတစ်ခေဝိညာဉ်တော်မှတပါအဘယ်သူမှမသိတန်ရှင်တော်ဝိညာဉ်တော်ကဖျားရဲ့ဝိညာဉ်တော်ဖြစ်တယ်အဲ့ဒီဝိညာဉ်တော်ဟာဖျားရဲ့နဲ့နဲ့ရာအားလုံးကိုတိတယ်အဲ့ဒီတန်ရှင်တော်ဝိညာဉ်တော်တင်လက်ခံပြီးတော့ဝိညာဉ်တော်နဲ့တွားလာရင်တိရဲ့အတ္တဟာတကယ်ပဲဖျားရဲ့နဲ့နဲ့ရာတွေလူမျက်စိဖြစ်မမြင်နားဖြစ်မကြားစိတ်နှလုံးမဲ့မကြားစီသေးတဲ့တကယ်ကြီးမားတဲ့အောင်မြင်မှုကြီးမားတဲ့ကြွယ်ဝမှုကြီးမားတဲ့ကောင်းစားမှုအံ့ဩဖွယ်တော့အရာတွေအလွန်ထူးခြားတဲ့အရာတွေကိုအဲ့ဒီဝိညာဉ်တော်အဖြစ်တဲ့အတ္တထဲမှာပေါ်ပြပြီးတော့ဖြစ်စေမှာဖြစ်တယ်။ဒါကြောင့်ကျမတို့ဒီနေ့ဖခင်ရဲ့အကြံစီတဲ့အတ္တထဲဘယ်လိုရောက်လာမလဲ။သင်ပြောပါဖခင်ကိုရောရဲ့အကြံစီသိချင်တယ်။ကိုရောရဲ့အလိုတော်သိချင်တယ်။ပေါ်ပြပါလို့ပြောပါ။တန်ရှင်တော်ဝိညာဉ်တော်နဲ့အသက်ရှင်ပါတန်ရှင်တော်ဝိညာဉ်တော်လက်မခံရင်တော့ဖခင်ရဲ့အကြံစီလက်မခံတာပဲဖခင်ကိုစန့်ကျင်ပဲပြူတာပဲဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်နဲ့အတူတက်ရှင်ရင်တော့အဲ့ဒီတန်ရှင်တော်ဝိညာဉ်တော်တင့်ကိုဖော်ပြ။လူတွေမသိသေးတဲ့အရာတွေဖော်ပြ။လူတွေမမြင်သေးတဲ့အရာတွေတင့်ကိုဖော်ပြ။ဟာလေလုယာ။ဒါကြောင့်ဒီနေ့တည်မြဲတဲ့အရာအတွက်အသက်ရှင်အောင်ဖခင်ရဲ့အကြံစီပဲတည်မှာဖြစ်တယ်။ဖခင်ရဲ့အကြံစီ၌ပဲကျွန်တော်တို့အသက်ရှင်ရအောင်။အဲ့ဒီဖျားရဲ့ကြံစီတိအသက်တာထဲမှာဘလို့ရောက်လာမလဲတန်ရှင်တော်ဝိညာဉ်တော်အဖြစ်ရောက်လာတာဖြစ်တယ်လို့ခွန်အားပေးချင်တာဖြစ်ပါတယ်เนาะဒါကြောင့်မလို့ဒီနေ့တန်ရှင်တော်ဝိညာဉ်တော်တင့်အသက်တာထဲမှာနေရာယူခြင်းနဲ့ဖျားဖြစ်တယ်ကြောက်ခဏလောက်ကျွန်တော်တို့စက္ကရအောင်ဝိညာဉ်တော်ကိုကျွန်တော်တို့ခေါ်ဖေးရအောင်เนาะတန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့အသက်တာထဲမှာခေါ်ဖေးရအောင်အဲ့ဒီဝိညာဉ်တော်ကဖျားရဲ့နဲ့နဲ့တော့အရာတွေကိုတင့်အသက်တာထဲမှာယူဆောင်လာပေးမယ်ပေါ်ပြမယ်တင့်ကိုမဆမယ်ဖျားဖြစ်ပါတယ်လို့ခဏလောက်ကျွန်တော်တို့ဆုတောင်းရအောင်ဖျားတခင်ကိုရောဒီချိန်တိုင်းအတွက်ဂျေဇုတင်တယ်နှုတ်ပတ်တော်အတွက်ဂျေဇုတင်တယ်ကိုရောတကယ်ပဲကိုရောအကြံစီထဲမှာပဲကျွန်တော်တို့ဒီနေ့အသက်ရှင်ဖို့ဆုံးဖြတ်ပါတယ်လူရဲ့အကြံစီဆိုရင်ပျက်စီးတယ်လို့ကိုရောပြောပါတယ်လူလုတဲ့အရာလူရဲ့အကြံစီဆိုရင်ပျက်စီးမှာပါကိုရောရဲ့အကြံစီပဲတည်မယ်လို့ကျွန်တော်ကျမယုံကြည်ပါတယ်လက်ခံပါတယ်ကိုရောဒါကြောင့်ကိုရောရဲ့အကြံစီထဲမှာအသက်ရှင်ခြင်းနဲ့ကိုရောရဲ့ဟိုကိုရောရှင်ဖျားအကြံစီနဲ့ကိုရောအလိုတော်အတိုင်းလုတဲ့လုဆောင်မဲ့အရာကိုကျွန်တော်ကျမလုဆောင်ခြင်းပါတယ်ဒါကြောင့်ကိုရောကျွန်တော်ကျမအသက်တာမှာကိုရောရဲ့အကြံစီထဲမှာကိုရောအလိုတော်ထဲမှာအသက်ရှင်နိုင်ဖို့တန်ရှင်တော်ဝိညာဉ်တော်ဖျားကိုရောခေါ်ဖိတ်ပါတယ်တန်ရှင်တော်ဝိညာဉ်တော်ဖျားခေါ်ဖိတ်ပါတယ်ကျွန်တော်ကျမအသက်တာမှာလာပါကိုရောတန်ရှင်တော်ဝိညာဉ်တော်ဖျားကိုရောလိုပါတယ်ကိုရောဖျားရဲ့နဲ့နဲ့တော့အရာတွေကိုကိုရောကိုယ်တိုင်ဖွင့်ပြပေးပါကိုရောကိုယ်တိုင်မဆပေးပါဝိညာဉ်တော်ဖျားကိုရောကိုလိုပါတယ်ဒီတရှိတော်ဝိညာဉ်တော်ဖျားကျွန်တော်တို့အသက်တာပါဖျားရဲ့တက်နေတော့အရာတွေကိုကိုတော့ဖြည့်ပေးပါလူမျက်စိဖြစ်မဖြစ်နားဖြစ်မကြစိတ်နှလုံးဖြစ်မကြစီသေးတဲ့အရာတွေကိုလှုပ်ဆောင်နိုင်တဲ့သူတွေဖြစ်လာစီပါ။အိုးအော်ဖဲကတော့ဗျာမဆပါမိကြောင်းယေရှုနာမ၌ဆက်ကအနန္တဆုတောင်းပါရဖဖျားအာမင်အရောက်စီတိုင်းပေါ်ဖျားရှင်အထူးကောင်းချီးပေးပါစေ။